ရဲ့ face shape မျက်နှာပုံစံအလားရွေးချက်တင်တဲ့ငကက်လေးတွေနဖူးနဲ့မေးရိုးကအကျယ်တူတလောက်နေပါရှိပြီးတော့လေးတောင်းကြားတဲ့ square face ရွေးချယ်ရန်အကွေးအဝိုင်း rounded ငကက်တွေငကက်အကွင်း hoop earrings မျက်ရည်စဲလိုမျိုး tear drop ဒီငကက်တွေကကိုယ့်ရဲ့လေးတောင်းဖြစ်နေတဲ့မေးရိုးတွေကိုပျော့ပြောင်းပြီးတော့ပြပြသွားစေမယ်။ရှောင်းရန်တောင်ကြိုးတွေအများကြီးနဲ့ stugan trigan တွေလိုမျိုး geometric ပုံစံငကက်တွေမျက်နှာရဲ့အလျားနဲ့အနံကတူတလောက်နေပါရှိပြီးတော့ပါးကမုံမုံအီအီလေးဖြစ်နေတဲ့မျက်နှာဝိုင်းနဲ့ round face ရွေးချယ်ရန်နှဆွဲအရှိလှုပ်ခါနေတဲ့ dangle earrings တောင်ချိုးတွေပါတဲ့ geometric ပုံစံလေးတောင်းတွေတရိကန်ပုံတွေဒီဒီဇိုင်းတွေကကိုယ့်ရဲ့ဝိုင်းနေတဲ့မျက်နှာလေးကိုပို့ပြီးတော့ရှည်တယ်လို့ထင်ရစေတယ်။ရှောင်းရန်ငကက်အဝိုင်းကြီးကြီးတွေဒါမှမဟုတ်နားမှာကတ်နေတဲ့ကျဲသီးပုံစံငကက်အကတ်ဒါကကိုယ့်ရဲ့မျက်နှာဝိုင်းတဲ့ဟာကိုဘောလုံးလေးလိုမျိုးပိုဝိုင်းအောင်လုပ်ပေးနိုင်တော့မရွေးချယ်သင့်ပါဘူး။နဖူးကအကျယ်ဆုံးဖြစ်ပြီးတော့မေးစီကိုခြုံသွားတဲ့တဲနှလုံးပုံ heart shape ရွေးချယ်ရန်ငကက်ရဲ့အောက်ခြေကအပေါ်အားထပ်ပို့ပြီးတော့ကားနေတဲ့ငကက်မျိုးမျက်ရည်စက်ပုံစံ tear drop ဒါမှမဟုတ် chandelier လိုမျိုးပန်းဆွဲပုံငကက်တွေဒါကချွန်နေတဲ့မေးစီကိုပို့ပြီးတော့ပြပြသွားအောင်လုပ်နိုင်တယ်။ရှောင်းရန်အပေါ်ပိုင်းကားပြီးတော့အောက်ခြေကိုခြုံသွားတဲ့ငကက်တွေ inverted triangle ပုံစံမျိုးကိုယ့်ရဲ့ကျင်နေတဲ့အပေါ်ပိုင်းကိုပို့ပြီးတော့ highlight လုပ်နိုင်လို့ပါအလျားထက်အနံကတိတိတတ်တာကြီးကိုပိုရှည်နေတဲ့ long oval oblong face ဒီချက်ရန်အနံကျဲတဲ့ငကက်ကွင်းတွေ hoop earrings ငကက်အကက်လေးကိုမှကြောက်လေးတွေစီလေးတွေနဲ့ cluster startဒါကကိုယ့်ရဲ့ရှည်နေတဲ့မျက်နှာကိုအနံကျဲအောင်လုပ်ပေးလိုက်တဲ့အတွက်အမြင်မှာ balance ဖြစ်သွားစေမယ်။ရှောင်းရန်အလွန်ရှည်ပြီးတော့သေးသွဲ့တဲ့ငကက်အမြင်လေးတွေဒါတွေကကိုယ့်ရဲ့မျက်နှာကိုပိုရှည်အောင်လုပ်ပေးနိုင်တော့မရွေးချယ်သင့်ဘူး။ပါယူကအကျယ်ဆုံးဖြစ်ပြီးတော့နဖူးနဲ့မေးစီးကကျင်းသွားတဲ့ diamond face shape ရွေးချယ်ရန်နားမှာကတ်နေတဲ့ငကက်အကတ်တွေဒီပါယိုနာမှာတစားဆင်ထားတာမဟုတ်ဘဲနဲ့အောက်ပိုင်းမှာပဲကားဝါတဲ့နှဆွဲတွေ hoop ဆိုရင်လည်းအပေါ်ပိုင်းလေးမှာကျင်းပြီးတော့အောက်ပိုင်းမှာပဲပူကားဝါတဲ့ hoop လေးတွေဒါတွေကကိုယ့်ရဲ့ကားနေတဲ့မေးရိုးကို balance ဖြစ်ပြီးတော့အောက်ကချော်နေတဲ့မေးစီလေးကိုပြီးဆုံးသွားစေမယ်။ရှောင်းရန်ကိုယ့်ရဲ့ cheekbone နှရွက်နာမှာပဲအရန်မှာတစားဆင်ထားတဲ့အကြီးကြီးတွေကတော့ကိုယ့်ရဲ့ cheekbone ကိုပိုပေါ်လင်းစေတဲ့အတွက်မရွေးချယ်သင့်ပါဘူး။ပါယိုနာမှာပဲတစားဆင်ထားတဲ့ငကက်အကက်ကြီးတွေစားဆင်ထားတဲ့ငကက်အကက်ကြီးတွေနောက်ပြီးတော့အရန်ကိုမှရှည်ပြီးတော့တွဲလောင်းကျနေတဲ့ငကက်တွေရှည်ပြီးတော့ပါလွှာတဲ့ငကက်ဆွဲတွေနားဆွဲတွေဘဲဥပုံစံရှိတဲ့ oval face shape လေးတွေအတွက်ရွေးချယ်ရန်ဒီလို oval face shape လေးတွေကတော့လုံးဝမှ lucky face type ပါငကက်အကုန်လုံးနှီးပါလိုက်ဖက်ပါတယ်ရိုးရှင်းတဲ့ stud ငကက်အကက်လေးတွေကနေပြီးတော့နှဆွဲတွေနှကွင်းတွေအထိအားလုံးလိုက်ဖက်ပါတယ်ရှောင်းရန်အရန်ကိုမှရှည်လျားပြီးတော့ပါလွှာတဲ့နှဆွဲတွေကတော့ကိုယ့်ရဲ့ oval face shape လေးကိုပို့ပြီးတော့ရှည်တယ်လို့ဖန်တီးပေးတဲ့အတွက်မရွေးချယ်သင့်ပါဘူးနောက်ပြီးတော့အမီတခုသတိပေးချင်တာလေးကတော့ face shape မှာလည်းတစ်ခုကနေနှစ်ခုသုံးခုလောက်ထိပေါင်းဆက်ပြီးတော့ရှိနေတဲ့ hybrid face shape တွေလည်းရှိပါတယ်အဲ့ထဲမှာအမီလည်းပါပါတယ်ဒီလိုငုံလိုက်ရင်တော့ heart shape လို့ဒီတရိကန်ဆောက်ထိုးပုံစံလိုမျိုးဒီလိုမော်လိုက်ရင်မေယူကကာနေတဲ့အတွက် square face ထဲမှာလည်းပါတယ်တခါတလေမှာဒီလိုမျိုးတည်နေတဲ့အခါဒီပါယူကအကျယ်ဆုံးဖြစ်တဲ့အတွက် diamond face shape ထဲမှာလည်းပါနေပါတယ်ဆိုတော့ဒါလေးတွေကိုစမ်းကြည့်ပြီးတော့လဲကိုယ့်ရဲ့ face shape နဲ့လိုက်မလိုက်ဆိုတာလဲအမီကိုပြန်ပြီးတော့ပြောပြခဲ့အောင်เนาะနောက်ဗီဒီယိုလေးတွေနဲ့ပြန်ပြီးတော့တွေ့မယ်တတား